ဆိုတော့မြန်မြန်နဲ့လုံနိုင်ကြပါဘူးပုံမှန်လေးပါနော်ပုံမှန်လေးအဲ့ဒါပုံမှန်လေးလောက်ရအောင်ပါဒီလိုလုံနေတဲ့အတွက်ကိုတို့ရွယ်ရောက်နိုင်တယ်ဒီလိုကိုတို့တဲ့တောင်တာမှာသွားကြပြီပြီးတဲ့စုနဲ့ပြည့်ပါပုံမှန်လေးပါနော်ကိုးတန်းနေကိုခံနိုင်အောင်ပါကိုဗစ် 19မသားဘူးကိုဗစ် 38ပဲသားလားလောက်ပါပဲလောက်ပါဒါတွေခံနိုင်ရင်ပုံမှန်လေးပါဟုတ်ပါဘူးပါနော်